သူများကိုအပြစ်တင်တာသူများကိုကဲ့ရဲ့တာဟာကိုယ့်ပေါ်မှာပြန်ပြီးတော့ကြာရောက်တတ်တယ်ကြီးမားတဲ့အပြစ်တစ်ခုပြန်လေကိုယ်ကြောက်ဒါကိုအလွန်တတိထားเสียကောင်းလောကလူတွေဟာအပြစ်တင်တာလဲလွယ်လွယ်ကူနဲ့လုပ်တတ်တယ်ကဲ့ရဲ့တာလဲလွယ်လွယ်ကူနဲ့လုပ်တတ်တယ်မြတ်စွာဘုရားသခင်ကိုရမြတ်ရဲ့အဆုံးအမကိုဒီနေရာမှာမှတ်သားသင့်တယ်ပေါ့ဒါနေ့စဉ်ဘဝမှာအရေးကြီးတယ်လူတိုင်းလူတိုင်းရဲ့နေ့စဉ်ဘဝမှာနှုတ်ကိုစောင့်စည်းခြင်းဆိုတဲ့နှုတ်ကိုစည်းကမ်းချက်ထားတာအမှန်တမ်းတန်ဖိုးရှိတယ်လူလောကမှာလုံနေကြတာနှုတ်နဲ့ပြောတာရဲ့ကိုယ်ဒီလက်ရောက်လှုပ်တာရဲ့ဒီနှစ်ခုပဲရှိတယ်အဲ့ဒီလိုနှုတ်နဲ့ပြောကိုယ်ဒီလက်ရောက်လှုပ်တာဟာအမှားယွင်းမရှိအောင်တတိထားပြီးတော့ဆောင်ရွက်ကြရမှာဖြစ်ပြစ်တင်မှုကဲ့ရဲ့မှုနဲ့ပတ်သက်ပြီးသူတစ်ပါးရဲ့အပြစ်ကိုရှုမြင်တဲ့ဟာရှုမြင်တိုင်းကောင်းသလားကဲ့ရဲ့တာဟာကဲ့ရဲ့တိုင်းကောင်းသလားလို့ဆိုမကောင်းတာတွေအများကြီးရှိနော်မကောင်းတာတွေအများကြီးရသော်ဘုရားကဟောထားတယ်ပရဝိဇ္ဇာနုပတိတ္တသူတစ်ပါးအပြစ်ကိုရှုမြင်တတ်တဲ့ပုဂ္ဂိုလ်လောကလူတွေဟာကိုယ်နဲ့ပတ်ဝန်းကျင်မှာကြည့်ဘယ်သူကပြင်ဘာလုပ်တာပဲဘယ်သူကပြင်ဘာပြောတာပဲဆိုပြီးတော့တစ်ဖက်သားကိုပဲ blame လုပ်ဖို့ပဲစဉ်းစားတယ်များတယ်နော်ကိုယ့်ကိုယ်လည်းအဲ့ဒီအကျင့်စရိုက်ရှိမယ်ဆိုရင်ဒီအကျင့်စရိုက်ကိုပြုပြင်ဖို့လိုအပ်တယ်သူများကို blame လုပ်ပါနဲ့